မိတ်ဆွေများအားလုံးပဲမင်္ဂလာပါ Master Saw YouTube Channel ကနေပြီးတော့မိတ်ဆွေများအားလုံးကျေးဇူးပါတယ်ဒီဗီဒီယိုမှာကျွန်တော်ပြပြပေးမှာတော့ကျွန်တော်တို့ Google Play Store ပေါ်ကနေပြီးတော့ application တွေကို download ဆွဲယူတဲ့အခါမှာ waiting for network ဆိုပြီးတော့ download ဆွဲယူမရဘဲဖြစ်နေတတ်တဲ့ပြဿနာများနဲ့တခြားအကြောင်းမျိုးမျိုးကြောင့် download ဆွဲယူလို့မရခဲ့ရင်ပြန်လည် download ဆွဲယူလို့ရအောင်ဖြည့်ရှင်းတဲ့နည်းလမ်းကိုဒီဗီဒီယိုမှာကျွန်တော်ပြန်ပြီးတော့မျှဝေပေးမှာဖြစ်ပါတယ်ဒီနေရာလေးကတော့တီဗီတာမိတ်ဆွေတော်တော်များများလေးရှိကြမှာပါ။ဒါပေမဲ့မတိကြတဲ့မိတ်ဆွေများနဲ့ကျွန်တော်ရဲ့ YouTube ဗီဒီယိုအောက်က comment မှာတောင်းဆိုထားတဲ့မိတ်ဆွေများတွေကိုကျွန်တော်ပြန်လည်တင်ပြလိုက်ရခြင်းဖြစ်ပါတယ်။မိတ်ဆွေတို့အနေနဲ့ဒီနေရာလေးကိုမတိသေးဘူးစိတ်ဝင်စားနေဆိုလို့ရှိရင်တော့ကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကြည့်ပြီးတော့ဒီနေရာလေးကိုယူသွားအတော့ပြုကြည့်နိုင်ပါတယ်။ဟုတ်ကဲ့ပါ။ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဗီဒီယိုအစီအစဉ်လေးကိုခုပဲစကြည့်ရအောင်။โอเคปฐมอสงค์นี่เนี่ยเราตั้วยามะเนียกะเนียရှိပါတယ်ကျွန်တော်တို့ဒီ setting နဲ့ play store ဆိုပြီးတော့ကျွန်တော်တို့เนียကနေตั้วပြီးတော့ကျွန်တော်လုပ်ရမှာဖြစ်ပါတယ်โอเคဆိုတော့အခုကျွန်တော်တို့ play store ကနေပြီးတော့အရင်ဆုံးตั้วကြည့်အောင်โอเคဘောတော့အခုကျွန်တော်တို့ play store ထဲရောက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီเบเฟนาลีก็อปอนามาเราอินจองตองจองชื่อเนี่ยมาโหเราคลิกนี่ไปแล้วเราก็ปล่อยไปทีนี้เราเอามายောက်ไปสรุปชื่อโหเราที่ My App and Game สรุปเนี่ยเลยโหเราอินซอมวนปล่อยไปเนี่ยโอเควะเนาะที่แท้มาเราที่มา Library สรุปเนี่ยมาโหเราเนกไปเลยป่ะโอเคဒီထက်မှာရောက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအောက်မှာကိုမိတ်ဆွေတို့တွေ့မှာပါ application လေးကြီးအများကြီးပေါ့နော်ကျွန်တော်တို့ install ခိုင်းတာပါဒါတွေကကျွန်တော်တို့ရဲ့ဖုန်းထဲမှာကိုကျွန်တော်တို့အရင်တော့က install လုပ်ပြီးတော့ကျွန်တော်တို့ uninstall လုပ်လိုက်ပေါ့နော်ဖြုတ်လိုက်တဲ့ application တွေဖြစ်ပါတယ်ဒီ application ကိုကျွန်တော်တို့ရဲ့ဖုန်းထဲကနေပြီးတော့ဖြုတ်လိုက်ပြီဆိုပေမဲ့လည်းဒီ Play Store ကနေပြီးတော့မတန်းဖြစ်တင်ထားတာရှိပါတယ်အဲ့တော့အဲ့ဒီမတန်းတွေကိုကျွန်တော်တို့အကုန်လုံးဖြတ်ပေးရမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့သူက Play Store ရဲ့ data တွေကိုအများကြီးသူကသူပြောမယ်တီနေရတူလောင်ခန်းနေပါတော့အများကြီးသူစားထားတာဖြစ်ပါတယ်အဲ့ကြောင့်မို့ကျွန်တော်တို့ data တွေကို claim နေပြီးတော့ကျွန်တော်တို့ဖြတ်ပေးလိုက်ပါ Okay ပေါ့နော်တခုချင်းစီဘူးညာရဲ့ညာလို့ကျွန်တော်တို့လိုက်ပြီးတော့အကုန်လုံးဖြတ်ပေးလိုက်ပါဒါကြတော့ပထမတနည်းလေးပေါ့နော်ပြီးရင်ကျွန်တော်တို့အကုန်လုံးဖြတ်ပြီးပြီဆိုလို့ရှိရင်ဒီထည့်ရလဲကျွန်တော်ထွက်သွားလိုက်မယ်ပြီးရင်ဒီထည့်ကိုကျွန်တော်ပြန်ဝင်မယ်ဆိုတော့ကျွန်တော်တို့ဒီမှာကိုအောက်နားလေးမှာစက်ပင်ဆိုတဲ့ညာထည့်ကိုကျွန်တော်ပြန်ပြီးတော့တွားရအောင်โอเคဒီစက်ပင်ဆိုတဲ့ညာထည့်မှာကိုကျွန်တော်ရောက်ပြီဆိုလို့ရှိရင်ကိုမိတ်ဆွေတို့ဒီအောက်နားလေးမှာကိုတစ်ချက်ကြည့်ပေးလိုက်ပါဒီမှာ app download ဆိုတဲ့ညာမှာကိုဒီမှာကိုအခုကျွန်တော်တက်မှတ်ထားတာအဒီ over any network ဆိုပြီးတော့တက်မှတ်ထားရပါတော့အဲ့မှာကိုကျွန်တော်တို့ claim နေပြီးတော့ဝင်သွားလိုက်မယ်ဝင်သွားလိုက်တဲ့အခါမှာကိုတကယ်လို့ mix ရောကအဲ over wifi only ဆိုပြီးတော့ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ application တွေကို down ဆွဲယူတဲ့အခါမှာ wifi ကျွန်တော်တို့မတုံးပေးနဲ့ mobile data ကိုဖြန့်ပြီးတော့တွားပြီး download ဆွဲယူမယ်ဆိုလို့ရှိရင်တော့အဆင်မပြေဘူးเนาะသူကဒီ wifi ကိုနဲ့အတုံးပြူမှာ download ဆွဲယူလို့ရမှာဖြစ်တဲ့ကြောင့်မလို့ဒီ waiting for network ဆိုပြီးတော့လေကျွန်တော်တို့ကြုံရမှာဖြစ်ပါတယ်ဘောနော်တကယ်လို့မိတ်ဆွေတို့ wifi ကိုထားတယ်ဆိုလို့ရှိရင်ဒီအပေါ်နားမှာကိုလာပြီးတော့ထားပေးလိုက်ပါ any network ဆိုတဲ့နေရာမှာကိုထားပေးလိုက်ပါတကယ်လို့ကိုက wifi ပဲအတုံးများမယ်ဆိုလို့ရှိရင်လည်း wifi အသုံးပြုပြီးတော့ download ဆွဲယူမယ်ဆိုလို့ရှိရင်လည်း wifi ကိုထားပေးလိုက်ပါနောက်တစ်ခုကကျတော့ ask me every time ဆိုတဲ့နေရာမှာကိုထားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ download ဆွဲယူတဲ့အခါတိုင်းမှာကိုအတုံးပြုတဲ့ဒီinternet ပေါ်မှာတည်ပြီးတော့ကျွန်တော်တို့တက်မှတ်ပေးရမှာဖြစ်ပါတယ် wifi နဲ့ down နေဆိုလို့ရှိရင် wifi ပေါ့နော်အဲ့ခါမှာကျွန်တော်တို့တက်မှတ်မယ်ဆိုလို့ရှိရင် access access every time ဆိုတဲ့နေရာမှာကိုကျွန်တော်တို့ထားပြီးတော့ down ကိုနှိပ်ပေးလိုက်ပါ okay ပေါ့နော်ဒီလိုလေးကိုကျွန်တော်တို့ထားပေးလေးရပါတယ်အဲ့ခါကျတော့ကျွန်တော်တို့ application တွေကို download တဲ့ခါတိုင်းမှာကျွန်တော်တို့တစ်ခါတစ်ခါပြန်လည်ပြီးတော့ခုတုံးပြူတဲ့ internet ပေါ်မှာတည်ပြီးတော့ပြန်တက်မှတ်လို့ရမှာဖြစ်ပါတယ် okay ပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်တို့အောက်ပြန်ပြီးတော့ဆင်းသွားလိုက်မယ်โอเคဘောနော်ဒီမှာကျွန်တော်တို့ clear ဘောနော် clear ကျွန်တော်တို့ရှာဖွေထားတဲ့ဒီမတန်းတွေဘောနော်အမိုက်တွေကိုကျွန်တော်တို့ဒီမှာ3ခါ4ခါလောက်ကိုကျွန်တော်တို့နှိပ်ပေးလိုက်ပါโอเคဘောနော်ဒီလိုလေးနှိပ်ပေးလိုက်မယ်ဒီလိုလေးကိုကျွန်တော်တို့ရှင်းပေးလိုက်မယ်ပြီးရင်ကျွန်တော်တို့အောက်ဆုံးကိုကျွန်တော်ပြန်ဆင်းသွားမယ်
ပြီးတော့ကျွန်တော်ဒီမှာ Play Store version ပေါ့နော် Play Store version ကိုကျွန်တော်တစ်ချက်ကြည့်လိုက်မယ် Play Store version ကိုကျွန်တော် Play နေပြီးတော့ကျွန်တော်ပွားလိုက်မယ်ပွားလိုက်တဲ့အခါမှာဒီမှာတကယ်လို့ကျွန်တော်ရဲ့ Play Store က update မဖြစ်ဘူးပေါ့နော်နောက်ဆုံး version မဟုတ်ဘူးဆိုလို့ရှိရင်လည်းဖြစ်တတ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ Play Store ကို update လုပ်ပေးလိုက်ပါ update လုပ်ခိုင်းပါပေါက်လိုက်မယ်ကျွန်တော်တို့ရဲ့ Play Store က up to date ဖြစ်မနေဘူးဆိုလို့ရှိရင် update လုပ်ပေးလိုက်ပါโอเคပေါ့နော်โอเคโอเคခုကျွန်တော်တို့ဒီထဲမှာကိုစပိန်နဲ့ခုနက my application and app ဆိုတဲ့ game ဆိုတဲ့နေရာမှာကျွန်တော်တို့ download ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ Play Store ပေါ်မှာကို download ဆွဲယူလို့မရတဲ့ app တွေကိုကျွန်တော်တို့ကြွားပြီးတော့ download ဆွဲယူကြည့်လိုက်ပါโอเคပေါ့เนาะ download ဆွဲယူကြည့်လိုက်ပါအဲ့ခါကျတော့ကျွန်တော်တို့ application တွေကို download ပြန်လည်ဆွဲယူလို့ရမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့အဲ့လိုမှလုံးဝမရဘူးဆိုလို့ရှိရင်လည်းကျွန်တော်တို့နောက်ပြင်းကိုကျွန်တော်ပြန်ပြီးတော့တွားကြည့်ရအောင်အဲ့ဒါကျွန်တော်တို့ Play Store မှာလောက်ရမှာမဟုတ်ဘူးကျွန်တော်တို့ကဒီကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့စတိန်လို့တွားရမှာဖြစ်ပါတယ်စတိန်ထဲမှာကျွန်တော်တို့ချက် claim နေပြီးတော့တွားလိုက်မယ် Okay ပေါ့နော်ကျွန်တော်တို့စတိန်ထဲရောက်ပြီဆိုလို့ရှိရင်ဖုန်းတစ်လုံးနဲ့တစ်လုံးကမင်းမျိုးချင်းမတူဘူးမတူတဲ့အခါကျတော့ကျွန်တော်တို့ဘလူးပေးဖြစ်ဖြစ် App နဲ့ Application ရှိတဲ့နေရာမှာကိုကျွန်တော်တို့လိုက်ရှာလိုက်ပါapplication များပေါ့เนาะကိုယ့်ရဲ့ဖုန်းထဲမှာတုံ့ပြုထားတဲ့ application တွေရှိတဲ့နေရာမှာကိုကျွန်တော်တို့တွားလိုက်မယ် app ဆိုတဲ့နေရာမှာပေါ့เนาะကျွန်တော်ဖုန်းမှာတော့ app ဆိုတာရှိပါတယ်တချို့ဖုန်းတွေမှာကျွန်တော် application ဆိုပြီးတော့ပြပါတယ်ဒီမှာပေါ့เนาะဒီမှာ app ဆိုတဲ့နေရာမှာကိုကျွန်တော်တို့ claim ပြီးတော့တွားလိုက်မယ် okay အဲ့မှာကျွန်တော်တို့တွားပြီးတော့ကိုကျွန်တော်တို့ဒီ Google Play Store ကိုကျွန်တော်တို့တွားပြီးတော့ရှာလိုက်မယ်ကျွန်တော်ကိုကေဘလစ်2တွားပြီးရှာမယ်โอเคဘာနော်ဒီမှာကိုကေဘလစ်2ကိုကျွန်တော်ရှာတွေ့ပြီးပြီဆိုလို့ရှိရင်ဒီ Play Store တွေကိုကျွန်တော် claim နေပြီးတော့တွားလိုက်မယ်โอเคကျွန်တော်ဒီကိုကေဘလစ်2တွေကိုကျွန်တော်ရောက်ပြီးဆိုလို့ရှိရင်ဒီမှာ storage ဆိုတဲ့နေရာမှာကိုကျွန်တော်ဝင်သွားလိုက်ပါဒီမှာ storage ဆိုတဲ့နေရာမှာကိုကျွန်တော်ယူချေပေးလိုက်ပါနော်ဒီမှာကိုကျွန်တော် check နေပေးလိုက်မယ်ဒီမှာကိုကျွန်တော်တို့ check နေပေးလိုက်မယ်။အဲ့ခါကျတော့ကျွန်တော်တို့ဒီနားမှာ cache ဆိုတဲ့နေရာမှာကိုကျွန်တော်တို့တွေ့လာမသိဘူး။ပြီးရင်ဒီနားမှာကျွန်တော် data ပေါ့နော်။ဒီ data နဲ့ cache ဆိုတာရှိပါတယ်။အဲ့မှာကိုကျွန်တော်တို့ clear cache ဆိုတဲ့နေရာလေးကို cache ကိုကျွန်တော်တို့နေပေးလိုက်မယ်။ပြီးရင်ကိုနောက်ထပ်ကျွန်တော်တို့ဒီမှာဒီဖက်နားလေးကဒီ data ဆိုတဲ့နေရာဒီမှာပေါ့နော်။ data ကကျွန်တော်တို့စားထားတာအများကြီးပဲ။ဒီမှာ dataဆိုတဲ့နေရာမှာကိုကျွန်တော်တို့ clear ကိုကျွန်တော်တို့နှိပ်ပြလိုက်မယ်။အဲ့မှာနှိပ်ပြတော့ကိုကျွန်တော်တို့ဒီအောက်မှာပေါ့နော်။ Okay ဆိုတော့ခုကျွန်တော်တို့ဒီထဲမှာ Okay ဆိုတာလေးကိုမနှိပ်ခင်မှာကျွန်တော်တို့အရင်စဉ်းစားရမှာကကျွန်တော်တို့ရဲ့ Google account နဲ့ဆက်စပ်မှုရှိတဲ့ account ဒီ data တွေကပြတ်သွားမှာဖြစ်ပါတယ်။အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီ clear data ကိုကျွန်တော်တို့မနှိပ်ခင်မှာအဲ့ဒါလေးကိုအရင်ဆုံးကျွန်တော်စဉ်းစားပါ။တကယ်လို့လက်ရှိကိုအသုံးပြုထားတဲ့ Google Play Store account နဲ့ဆက်စပ်မှုရှိတဲ့ account တွေတရားရှိနေဆိုလို့ရှိရင်တော့မလုပ်တာကောင်းပါပဲ။လုပ်မယ်ဆိုရင်လည်းတခြား Google account ကိုကျွန်တော်တို့ကြောင်းတုံးပြီးမှလုပ်ပါလို့ကျွန်တော်ကြံပြုချင်ပါတယ်။ဆိုတော့ Facebook အနေနဲ့ဒီနေရာမှာလည်းတပတ်ပေါက်မယ်လို့ကျွန်တော်ထင်ပါတယ်။ Okay ပေါ့နော်။ဒါကျွန်တော်ကတော့ Facebook ကိုပြပေးတော့ပါကျွန်တော်ကတော့ Okay မနေတော့ Okay ပါ GPDU လေးကဒီလောက်ပါပဲ။တကယ်လို့ Facebook အနေနဲ့ GPDU လေးကအကျိုးရှိမယ်ဆိုလို့ရှိရင် Like and Share များလုပ်ပေးသွားနိုင်လို့ဗီဒီယိုအောက်က subscribe ဆိုတဲ့နေရာစာလေးကိုနှိပ်ထားပြီးလို့ဆိုရင်လည်းဗီဒီယိုအောက်က subscribe ဆိုတဲ့နေရာစာလေးကိုနှိပ်ပြီးတော့ဘေးနားကခေါင်းလောက်လေးပေါ်လိုက်ခေါင်းလောက်လေးပါတီးထားပေးနိုင်ပါတယ်။နောက်ထပ်ကျွန်တော်ရဲ့ YouTube channel ကတင်လိုက်တဲ့ဤပြည်နယ်ပတ်သက်တဲ့ဗီဒီယိုအကြောင်းအရာများနဲ့ YouTube ပေါ်မှာဗီဒီယိုတင်ပြီးတော့ဝင်ရှာနေဆိုတဲ့ဗီဒီယိုအကြောင်းအရာများကလည်းမိတ်ဆွေတို့ထိုင်ဖို့အကြောင်းကြားပေးပေးလာမှာဖြစ်ပါတယ်။ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကျေးဇူးတင်ပါတယ်။အားလုံးပဲအဆင်ပြေပါစေ။အားလုံးပဲမင်္ဂလာပါ။